ပြည်သူနိုင်ငံကိုရိုက်ခတ်ခဲ့တဲ့ Yellow Vest ဆန္ဒပြမှုတွေနဲ့သက်ဆိုင်တဲ့အကြောင်းအရာတွေနဲ့ပါရီယာတီဥတုပြောင်းလဲမှုတိုက်ဖြတ်ရေးသဘောတူညီချက်ကိုဝေဖန်တိုက်ခိုက်တဲ့စာတွေကို American သမ္မတ Donald Trump က Twitter မှာတင်ခဲ့ပြီးတဲ့နောက်ပြည်သူနိုင်ငံရေးမှာဝင်ရောက်ဆွတ်ဖက်မှုကိုရပ်တန့်ဖို့ပြည်သူအစိုးရက Trump ကို10.6 ရက်ကတိုက်တွန်းခဲ့ပါတယ်။၎င်းတို့ဟာ American ပြည်ရင်းနိုင်ငံရေးကိုထည့်သွင်းပြောဆိုခြင်းမရှိကြောင်း American ဘက်ကလည်းအဲ့ဒီလိုပဲအပြန်အလှန်ရှိစေလိုကြောင်းပြည်သူနိုင်ငံသားရေးဝင်ကြီးယန်ဗီစလီဒရိုင်ယန်က LCI ရုပ်သံကိုပြောကြားခဲ့ပါတယ်။ဒီအကြောင်းအရာကိုဒေါ်နယ်ထရမ့်ကိုပြောခဲ့ကြောင်းပြည်သစ်သမ္မတကလည်းပြည်သစ်ပြည်ရင်းရေးကိုကိုယ့်ကိုယ်ကိုဖြည့်ရှင်းမယ်လို့ပြောခဲ့ကြောင်း၎င်းကပြောကြားခဲ့ပါတယ်။ထရမ့်ကပါရီမှာအလွန်ဝမ်းနည်းဝယ်ကောင်းတဲ့နေ့ဖြစ်ကြောင်းအတိတ်ပဲမရှိဘဲကုန်ကျစရိတ်မြင့်မားတဲ့ပါရီသဘောတူညီချက်ကိုအဆုံးသတ်ပြီးပြည်သူတွေကိုအခွန်လျှော့ချပေးတဲ့ပုံစံမျိုးနဲ့ပြန်လည်ပေးအပ်ဖို့အချိန်ကြာရောက်လာဝယ်ရှိကြောင်းထရမ့်ကဒီဇင်ဘာလ10ရက်နေ့က Twitter မှာတင်ခဲ့တာဖြစ်ပါတယ်။